လူမောင်ခိုမှုတွေနဲ့ဆက်ဆက်ပြီးစုံစမ်းစစ်ဆေးခံနေရတဲ့မလေးရှားဒုတိယဝန်ကြီးတဦးဟာမြန်မာနိုင်ငံကိုရင်းနှီးမြှုပ်နှံမှုဆိုင်ရာခရီးစဉ်တစ်ခုသွားရောက်နေကြောင်းမလေးရှားရဲတပ်ဖွဲ့အတည်ပြုခဲ့ပါတယ်။ဝန်ကြီးချုပ်ရုံဒုတိယဝန်ကြီးဖြစ်သူဒေါက်တာမာရှီတာအီဘရာဟင်ဟာအင်ချန်မြေရင်းနှီးမြှုပ်နှံမှုဆိုင်ရာရည်ရွယ်ချက်အတွက်မြန်မာနိုင်ငံကိုသွားရောက်နေတာလို့မလေးရှားရဲတပ်ဖွဲ့ရဲ့ရာဇဝတ်မှုစုံစမ်းစစ်ဆေးရေးဌာန CID အကြီးအကဲကပြောပါတယ်။တဖက်မှာလည်းရဲတပ်ဖွဲ့ဟာအီဘရာဟင်ကိုမြန်မာနိုင်ငံအခြေစိုက်လူမောင်ခိုကိုင်းတစ်ခုနဲ့ပတ်သက်တဲ့စုံစမ်းမေးမြန်းမှုတွေလှုပ်ဆောင်နေစေလို့သိရပါဗျ။အီဘရာဟင်ကထိုင်းနဲ့နယ်စပ်နာမှာရှိတဲ့မြန်မာပိုင်မြဝတီမြို့ကိုအင်ချန်မြေရင်းနှီးမြှုပ်နှံမှုဆိုင်ရာကိစ္စနဲ့ရောက်ရှိနေတယ်ဆိုတာကိုရဲတပ်ဖွဲ့အနေနဲ့အတည်ပြုနိုင်ကြောင်းရာဇဝတ်မှုစုံစမ်းစစ်ဆေးရေးဌာန CID အကြီးအကဲကစက်တင်ဘာ3ရက်မှာမှတ်ချက်ပေးခဲ့ပါဗျ။တနည်းအားဖြင့် CID ဟာဒုတိယဝန်ကြီးဟောင်းရဲ့ပြပခရီးစဉ်တွေကိုကြားဖြတ်ဟန့်တားမှုမရှိတဲ့အတိတ်ပဲပါ။ဒါပေမဲ့လည်းအီဘရာဟင်အပါအဝင်လူပုဂ္ဂိုလ်5ဦးကိုမြန်မာနိုင်ငံမှာမလေးရှားနိုင်ငံသားတွေဆက်ဆက်ပါဝင်နေတဲ့လူမောက်ခိုကိစ္စတွေနဲ့ပတ်သက်ပြီးထွက်ချက်ယူမှုတွေစုံစမ်းမေးမြန်းမှုတွေဆက်လက်လုပ်ဆောင်နေစေလို့ရဲတပ်ဖွဲ့ကပြောပါတယ်။ရဲတွေဟာအင်ဒိုနီးရှားနိုင်ငံဂျာကာတာမြို့တော်အခြေစိုက်ဘလော့ဂါတဦးကိုလည်းအွန်လိုင်းကနေချိတ်ဆက်ပြီးစုံစမ်းမေးမြန်းစစ်ချက်ယူခဲ့ပါတယ်။ CID နဲ့ရဲတွေဟာလူမောက်ခိုဂိုင်းတစ်ခုနဲ့ဆက်ဆက်နိုင်တဲ့လူပုဂ္ဂိုလ်တွေကိုဖြန့်ကျက်ဖောက်ထုတ်နိုင်ဖို့အထက်ကရည်ရွယ်လှုပ်ဆောင်နေတာလို့ပြောပါတယ်။ CID အကြီးအကဲကပြည်သူတွေအနေနဲ့နိုင်ငံရဲ့ခြားကနေအထူးသဖြင့်လိမ်လည်မှုတွေနဲ့ပတ်သက်လို့နမိတ်ဆိုးထွက်နေတဲ့နိုင်ငံတွေကနေပြည်ပအလုပ်ကင်ဆိုင်ရာကမ်းလှမ်းမှုတွေရရှိလာရင်အထူးသတိထားဖို့တိုက်တွန်းခဲ့ပါတယ်။အီဘရာဟင်ဟာနိုင်ငံတကာလူမောက်ခိုဂိုင်းတစ်ခုရဲ့နောက်ွယ်မှာအထက်ကကျိုးကင်ပါဝင်နေတယ်ဆိုတဲ့ဆွဆွဲချက်တွေဩဂတ်28ရက်နေ့မှာထွက်ပေါ်လာတဲ့နောက် CID ကသူ့ကိုစုံစမ်းမေးမြန်းခဲ့တာပါ။မလေးရှားလူသားချင်းစာနာမှုဆိုင်ရာအဖွဲ့ MHO ကအီဘရာဟင်နဲ့ခင်မုန်းဖြစ်သူထိတ်တန့်စီးပွားရေးလုပ်ငန်းရှင်တဦးဖြစ်တဲ့ဟီရှာမက်ဒင်ဟာဒင်တို့ဟာလူမောင်ခိုမှုတွေနဲ့ဆက်ဆက်နိုင်တယ်ဆိုရယ်တန်တရားစက်ကွင်းအောက်မှာ2020ပြည့်နှစ်လောက်ကလေးကရှိနေခဲ့တယ်လို့ပြောပါရယ်။အီဘရာဟင်ကတော့သူဟာဘလို့အမားတွေမှကျူးလွန်မထားကြောင်းအတိအလင်းညင်းဆိုထားပါရယ်။ဒီအတော်တွင် YouTube မှာတင်ထားတဲ့ဗီဒီယိုတစ်ခုဟာအင်ဒိုနီးရှားမှာအတော်လေးကြက်ထစေခဲ့ပါရယ်။မြန်မာနိုင်ငံမှာခြေစိုက်တဲ့လူမောင်ခိုအကိုင်းတစ်ခုဟာအင်ဒိုနီးရှားနိုင်ငံသားတော်တော်များများကိုလူမောင်ခိုကုံကူပြီးအာဓမ္မခိုင်းစေတာညှဉ်းပန်းနှိပ်စက်တာတွေအပြင်ကိုရင်းကလီစာရောင်းဝယ်မှုတွေအတွက်အမျက်ထုတ်တာနောက်ဆုံးအဆင့်တပ်ဖြတ်တာတွေအထိကျူးလွန်နေကြောင်းအဲ့ဒီဗီဒီယိုမှာဖော်ပြပါရှိပါရှင်။